2023ခုနှစ်ဒီဇင်ဘာလ18ရက်တနင်္လာနေ့နာကျင်ခြင်းဝေဒနာရှမသဲခရစ်ဝင်အခန်းကြီး1အငယ်18ခါဝေမေရော်မာရီသည်ယောသတ်နှင့်ထိမ်းမြားဆောင်နှင်း၍မရှက်တင်မီတွင်တန်ရှင်သောဝိညာဉ်တော်ကြောင့်ပရိသေဆွေးနေ၏ပရိသေဆွေးနေကြောင်းသိရပြီးနောက်ကွယ်၌မိများနာကျင်စွာခံစားခဲ့ရလိမ့်မည်နည်းဟုကျွန်ုပ်စဉ်းစားမိသည်ကြည့်ရသည်မှာမေရော်မာရီ၌ရွေးချယ်ဖို့အချိန်မရခဲ့မိသားစုနှင့်အထူးတိုင်လျက်ဖြစ်ကြောင်းကုန်စင်ကိုရှင်းပြဖို့အချိန်ရခဲ့ပုံမပေါ်ပါတန်ရှင်သောဝိညာဉ်တော်ကြောင့်ပရိသတ်တွေဆွေးနေကြောင်းကိုတစုံတယောက်သတိပြုမိခဲ့သည်သူတစုံတယောက်မှာသူမပေါ်အော်ဟစ်စုငေါခဲ့လိမ့်မည်ဟုထင်ပါသလားအပြိုစင်ဘွား၌သာသူမရှိနေရမည်မဟုတ်ပါလားသူမ၏မင်္ဂလာအခမ်းအနားနေပြီဖြစ်သည်မိသားစုများမျက်နာပြကြရမည်စိတ်နာကျင်ရသည့်အချိန်ကာလများယုံကြည်မှုပျောက်ဆုံးခဲ့သည့်အချိန်ကာလများရှိခဲ့မည်ဟုထင်သည်အထူးသဖြင့်ယောသတ်တည်သွားပြီးနောက်တွင်ဖြစ်သည်ဤကဲ့သို့နာကျင်မှုရှုပ်ထွေးမှုတို့ဖြင့်ပြည့်နေသောလူတို့၌ဖြစ်တတ်သောဖြစ်ရများသည်ဤလောကသို့သခင်ယေရှုကြွဆင်းလာတော်မူရန်ကောင်းသောအခြေအနေဖြစ်ကောင်းဖြစ်တော်မူလိမ့်မည်အရှက်ရခြင်းပရိပက္ခဖြစ်ခြင်းယံပြုခြင်းစသည့်ဖြစ်ရများသည်သခင်ယေရှုဖွားတော်မူခြင်းမတိုင်ပြီးအသက်တာ၏အစိတ်အပိုင်းများဖြစ်သည်ထိုဖြစ်ပျက်များမှာကျွန်ုပ်တို့အတွက်ကောင်းသောမေရှိယဖြစ်စေတော်မူသည်မဟုတ်ပါလားအဘဲကြောင့်ဆိုသောကျွန်ုပ်တို့သည်အရှက်နှင့်နာကျင်မှုဒဏ်ရာများကိုတည်ဆောင်ထားသည့်လူသားများသာဖြစ်ကြသည်ကျွန်ုပ်တို့၏အရှက်ရခြင်းနာကျင်မှုဝေဒနာနှင့်ဝမ်းနည်းကြေကွဲမှုတိုင်းကိုသခင်ယေရှုသိတော်မူသည်သို့သောထပ်မံ၍ပေးတော်မူမူထိုဝေဒနာများကိုမိမိ၏ခန္ဓာပေါ်သို့တင်၍လက်ဝါးကတိုင်းသို့တည်ယူသွားတော်မူသည်အရှက်ရဝယ်ကောင်းသောတည်ခြင်းဖြင့်လောကကြီးထဲမှရာသက်ပံဖယ်ရှင်းပေးတော်မူသည်တည်ခြင်းမှရှင်ပြန်ထမြောက်တော်မူခြင်းဖြင့်အသစ်သောအသက်တာတန့်ရှင်းသောအသက်တာချစ်ချင်းနှင့်ငြိမ်သက်ခြင်းတို့ပြည့်ဝသောအသက်တာကိုကျွန်ုပ်တို့အားပေးတော်မူသည်ဝေဒနာလုံးစုံတို့ကိုကျွန်ုပ်တို့တည်ဆောင်ထားเสียမလိုတော့ပါသခင်ယေရှုမှယူသွားပေးပြီဖြစ်တော်မူသည်ဆုတောင်းချက်သခင်ဖျားကျွန်ုပ်ထံမှရှက်ချင်းဝေဒနာနှင့်နာကျင်မှုဝေဒနာများကိုဖယ်ရှင်းပေးတော်မူပါကျွန်ုပ်ကိုကူညီတော်မူပါအာမင်စင်ကြယ်မိဂိုများအတိတ်ကာလမှနာကျင်ခဲ့ရသောအဖြစ်အပျက်များကိုအချိန်ယူ၍ခွဲခြမ်းစိတ်ဖျားကြည့်ပါထိုအတိတ်မှဖြစ်ရများအတွက်ထာဝရဖျားထံမှကူညီမဆမှုကိုရရှိရန်တောင်းလျှောက်ဆုတောင်းပါမိတ်ဆွေကိုထာဝရဘုရားမှတိကျွမ်းတော်မူ၍ချစ်တော်မူသည့်အတွက်ကျေးဇူးတော်ကိုချီးမွမ်းပါနားဆင်ခွန်အားယူကြသူရောက်စီတိုင်းပေါ်ဘုရားသခင်ကောင်းချီးပေးပါစေYeah.